အသက်ငယ်ငယ်ရွယ်ရွယ်နဲ့ကြိုလင့်ခဲ့ရတဲ့မြန်မာနိုင်ငံရဲ့အမှုပညာရှင်များဝါသနာပါရအမှုပညာလုံးနဲ့မြန်မာနိုင်ငံမှာအောင်မြင်မှုနေရာတစ်ခုအထိရခဲ့ကြပြီးမြဲအကြောင်းမျိုးမျိုးကြောင့်ကြိုလင့်ကွယ်လွန်သွားခဲ့ရတာကလည်းအမှုပညာလောကအတွက်ဆုံးရှုံးမှုတစ်ခုပဲဖြစ်ပါတယ်။တချို့သောအမှုပညာရှင်တွေဟာကြိုလင့်ခဲ့တဲ့အချိန်အမှုပညာလောကမှာလူသာသေပေမဲ့နာမည်မသေးပဲကျန်နေခဲ့တဲ့အမှုပညာရှင်တွေလည်းများစွာရှိပါတယ်။အဲ့ဒီလိုအမှုပညာရှင်တွေကိုပရိသတ်တွေကအခွင့်ကြောင်းနိုင်တိုက်ဆိုင်မှုရှိတိုင်းသတိရနေတတ်ကြပါတယ်။ပရိသတ်ကြီးဘဝမှာပြည့်စုံမှုတွေအောင်မြင်မှုတွေရရှိထားပြီးမှအသက်ငယ်ငယ်ရွယ်ရွယ်ကြိုလွန်ခဲ့ရတဲ့မြန်မာအမှုပညာရှင်တွေအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။နံပါတ်၁မင်းသွေးနိုင်ငံကျော်ဝိုင်းတယောက်ဆောင်ဤတို့ရဲ့အညီမင်းသွေးကိုတော့ကျမတို့အားလုံးယဉ်နေပြီးသားဖြစ်မှာပါ။အခုဆိုရင်မင်းသွေးဟာကျမတို့အားလုံးကိုနှုတ်ဆက်သွားတာ၅နှစ်တောင်ပြည့်ပါတော့မယ်။ရုပ်ရှင်တယောက်ဆောင်မင်းသွေးကရခိုင်ပြည်နယ်မှာအောင်မြို့မှာမွေးဖွားခဲ့တာဖြစ်ပြီးတော့မွေးစဉ်၃ရက်အောင်နဲ့တတိယမြောက်သားဖြစ်ပါတယ်။2008ခုနှစ်မှာအမှုပညာလောကတွေကိုစတင်ဝင်ရောက်လာခဲ့ပြီးအောင်မြင်ခဲ့တဲ့မင်းသားတက်လက်လည်းဖြစ်ပါတယ်။မတူညီတဲ့ပုံစံမျိုးတွေတယောက်ဆောင်ချက်တွေကြောင့်ပရိသတ်တွေရင်ထဲကိုရောက်စေခဲ့ပါတယ်။မင်းသွေးရိုက်ကူးခဲ့တဲ့နိုင်ငံကြီးသားရုပ်ရှင်ဇာတ်ကားကြီးကအရန်ကိုအောင်မြင်ခဲ့တာလည်းဖြစ်ပါတယ်။အခုတားထားရတာနဲ့ဘာလို့ဖြတ်ပြီးတော့ဝင်လဲ။အခုလိုင်စင်ချက်ပြ။လိုင်စင်မပါဘူး။ဘာလို့ဘူးတက်ဘူး။ခင်ဗျာကရှိဘူးမင်း။တယောက်ဆောင်မင်းသွေးဟာ2008ခုနှစ်အောက်တိုဘာလ3ရက်နေ့မှာအားလုံးမထင်မှတ်ထားလောက်အောင်ရုတ်တရက်ကွယ်လွန်သွားခဲ့ပါတယ်။ရုပ်ရှင်ရိုက်ကူးရဲ့အတွက်ဝိတ်ချပြီးတော့ခန္ဓာကိုယ်အားနည်းနေတဲ့အချိန်နိုင်ငံခြားကပြန်လာပြီးဖူဆယ်ဘောလုံးကန်ခဲ့ပါတယ်။မင်းသွေးကဘောလုံးကွင်းကြီးကိုအမျက်ကန်လိရှိပေမဲ့ဖူဆယ်ကိုတော့သူ့တငယ်ချင်းတင်မောကပြန်လာလို့တူတူကန်ကျင်လို့ဆိုပြီးအဲ့ဒီနေ့ကလာကန်ခဲ့တာဖြစ်ပါတယ်။ခန္ဓာကိုယ်အားနည်းနေတဲ့အချိန်ခီးပန်းတာကြောင့်မင်းသွေးကချက်မှတ်မထားတဲ့အခြေအနေကြုံခဲ့ရပြီးတော့ပရိသတ်တွေအားလုံးအံ့အားသင့်အောင်ကွယ်လွန်သွားခဲ့တာဖြစ်ပါတယ်။နံပါတ်1ရီမွန်ပရိသတ်အားလုံးရဲ့အချစ်တော်အစရရီမွန်ခေါ်ကိုတွေ့ပြီးကတော့ပရိသတ်တွေကိုနှုတ်ဆက်သွားတာကနှစ်နှစ်ဝန်းကျင်ရှိခဲ့ပြီဖြစ်ပါတယ်။ရမွန်ကလောကကြီးကနေထွက်ခွာသွားပြီးမြင်သူ့ရဲ့တခြင်းတွေကကျမတို့ရင်ထဲမှာကျန်ရစ်နေစေပါပဲ remo ha de yesia so khu so le ta ti yak phit pi lo mi kin ha le she khit ta chin ni ke harmony ti so pe ni tu de u phit ba de da bi me remo no mi ta su ga a se ma pye phit khe bi pha kin phit tu ga mi ta su ko pye khe bi lo mi kin phit tu ne ji pye la khe ya da le phit ba de anu pinya tu a pye ba de remo ti yak ga lo ta chin so yong chin ma ga be de yesia tu a phit ne le ta chin ni ko phan di tha da le phit ba de tu ye pyaung myaung la de sa da ri tan sin ni chao remo ha so yin a myin ne de ye ti su ti yak phit la khe da phit ba de go wa na ga me tu ba don't we dream it ain't happen ma ပရိသတ်တွေမထင်မှတ်တဲ့အချိန်မှာလူလောကကနေရုပ်တရက်ထွက်ခွာသွားခဲ့တာလည်းဖြစ်ပါတယ်။ရေမွန်ရဲ့အောင်မြင်ဆုံးသချင်တွေကတော့ဝမ်းနဲ့တက်တဲ့ချစ်သူ၊မင်းနဲ့တွေ့ရတဲ့အတွက်ဝမ်းသာတယ်၊ခြံခဲ့၊မင်းနဲ့နှီးဖို့ကြိုးစားနေတဲ့စာရာတွေကရေမွန်ရဲ့အောင်မြင်ဆုံးသချင်တွေပဲဖြစ်ပါတယ်။နံပါတ်3ဂျွန်ကိုတော်လိုင်းအီကစကားခက်ကြမ်းကြမ်းနေနဲ့ပရိသတ်ရင်းနဲ့ဝင်လာတဲ့မင်းသားဂျွန်ကိုကတော့ငငယ်ရွယ်နဲ့ကျွန်းလွန်သွားခဲ့ရတဲ့အမှုပညာရှင်တဦးဖြစ်ပါတယ်။လူငယ်တွေရဲ့ငယ်ဘဝအားကြရတဲ့သူတယောက်ဖြစ်တဲ့မင်းသားဂျွန်ကိုကတော့အသက်28နှစ်အရွယ်မှာအုန်းနောက်အမိဘရောင်ယောဂနဲ့ကွယ်လွန်သွားခဲ့တာဖြစ်ပါတယ်။ငါတို့ရှင်ကစံနောက်တာဝါဖို့ရှိတယောက်ဆောင်ဂျွန်ကိုဟာ fighting အကြမ်းကားတွေကိုဦးစားပြီးရိုက်ကူးခဲ့ပြီးတော့ဗီဒီယိုစကားတွေခက်စားတဲ့အချိန်တုန်းကလူငယ်လူကြီးတွေရဲ့အသေးစိတ်မင်းသားတက်လက်ဖြစ်ခဲ့ရပါတယ်။ fighting ကားတွေစိုက်နှစ်သက်တဲ့ကလေးတွေရဲ့ငယ်ဘဝစိုက်ခဲ့ရတဲ့မင်းသားတက်လက်လည်းဖြစ်ခဲ့ပါတယ်။မင်းသားဂျွန်ကိုဟာအမှုပညာလောကမှာအောင်မြင်မှုတစ်ခုရနိုင်ပြီးမှအခုလိုငငယ်ရွယ်နဲ့ကွလွန်သွားခဲ့ရတာအလွန်ကြွယ်ကွဲစရာကောင်းပါတယ်ရှင်။နံပါတ်၄ပြည်ငိမ့်မင်းသားပြည်ငိမ့်တည်ဆုံမှုကအလွန်နှမျောစရာကောင်းလွန်လာပါတယ်။ဒီနှစ်ခေတ်လူကြီးတွေရဲ့မင်းသားတက်လက်ဖြစ်တဲ့ပြည်ငိမ့်ကအသက်29နှစ်မှာတည်ဆုံခဲ့ရတာဖြစ်ပါတယ်။ဒါရိုက်တာဦးမောင်မောင်မြင့်ရဲ့တာအရင်လည်းဖြစ်ပါတယ်ရှင်။မင်းသားပြည်ငိမ့်ကမန္တလေးကိုသွားတဲ့ရထားကိုစီးရင်ရထားပေါ်ကပြုတ်ကျပြီးတည်ဆုံခဲ့တာဖြစ်ပါတယ်။ရထားကောင်မိုးကနေစီးလို့ပြုတ်ကျတာလို့ကောလာဟလတွေအရသိရပါတယ်။မင်းသားပြင်းကြီးတည်ဆုံခဲ့တာအခုဆိုရင်နှစ်ပေါင်း30ကျော်လောက်ရှိနေပြီဖြစ်ပါတယ်။နံပါတ်5ဗျိုက်မင်းသားဗျိုက်ကတော့ရုပ်ရှင်မင်းသားညီနန္ဒရဲ့အကိုအရင်းလည်းဖြစ်ပါတယ်။အမေကြီးပြန်လာပြီဆိုတဲ့စူပါကွေကာကြော်ညာနဲ့အတူလူငယ်တွေသိရှိလာပြီးဒီနေ့ခေတ်လူငယ်တွေကြားမှာခက်ဆားနေတဲ့ဗျိုက်ရလေးအရွယ်မတိုင်ခင်ငငယ်ရွယ်နဲ့ကွလွန်သွားခဲ့တာလည်းဖြစ်ပါတယ်။စူပါကွေကာအုပ်ကြော်ညာရိုက်ကူးခဲ့တဲ့တောင်